ကျွန်တော်တို့ Roblox အကောင့်ကိုဟက်ကာလုပ်ပါတယ် Roblox ဟက်ကာတွေကဒီနည်းလမ်းတွေကိုသုံးပြီးအကောင့်ပေါင်းများစွာကိုဟက်နေကြပါတယ် Roblox ဆိုတဲ့ game ပေါ်မှာအကောင့်ပေါင်း17.2 ဘီလီယံမလို့ပြောမယ်ဆိုရင်တန်း11,200ပါအဲ့ဒီအထက်ကမှအကောက်ပေါင်း6,100,000ကျော်ဟက်ကန်ရထားပါတယ်ဒီဗီဒီယိုထဲမှာဆိုရင်တော့ Roblox ဟက်ကာတွေဘယ်လိုဟက်တယ်လဲကျွန်တော်တို့အကောက်တွေကိုဟက်မခံရအောင်ဘယ်လိုကာကွယ်ရမလဲစတဲ့အဖြေတွေကိုဒီဗီဒီယိုထဲမှာပြောပြပေးတော့မှာပါဗီဒီယိုလေးမစခင်ဒီလိုမျိုးအမိုင်းစားဗီဒီယိုတွေကိုစက်ကြည့်ဖို့အတွက်ကျွန်တော် channel လေးကို subscribe လုပ်ပြီး like လေးပေးခဲ့ကြပါဦးဟက်ကာတွေဟက်ဖို့သုံးတာက phishing link အတုတွေလုပ်ပြီးဟက်တာပါအဲ့ဒီ link အတုတွေကနေကိုထည့်လိုက်တဲ့ user name တွေ password တွေကိုသူတို့တည်သွားပါတယ်အဲ့လိုတည်သွားတော့ကျွန်တော်တို့အကောင့်တွေပါသွားတယ်အခုကျွန်တော်တို့ဟက်ကာတွေက link အတုတွေကနေတဆင့်တာကိုတည်သွားပြီဆိုတော့ link အတူတွေကိုဘယ်လိုမျိုးကျွန်တော်တို့ကိုခေါ်ပြီးဖတ်ကြတယ်အဲ့ဒီလို link အတူတွေကိုလူတွေဝင်ဖို့အတွက်လူသုံးများတဲ့ Telegram တို့ Discord တို့ကနေ link အတူတွေပို့ကြပါတယ်အဲ့ဒီ link အတူတွေကိုတာမန်ကြည့်လိုက်ရင် Roblox website access လို့ထင်ပြီးသွားကြပါတယ်။ link အတူဟုတ်မဟုတ်ကိုလို့ခွဲခြားလို့ရဘယ်ဘက်မှာပြထားတာက Roblox ရဲ့ website access ပါ။အဲ့ဒီထဲမှာဆိုရင် roblox.com လို့ပဲပါပါတယ်။ link အတူတွေမှာဆိုရင် roblox.com ရဲ့နောက်မှာ .ug.ki.ve စတဲ့နောက်ဆက်စကားလုံးတွေကိုတုံးထားပါတယ်။ဒီလို roblox.com ဆိုတဲ့နောက်မှာ ဆိုပြီးဆက်ရေးထားတာကြောင့် website edit တစ်ခုဖြစ်သွားပြီးဟက်ကာတွေကကိုထည့်လိုက်တဲ့အချက်အလက်တွေကိုယူပြီးအကောင့်ကို browser တို့ link အတူတွေတဲ့ကိုဟက်ကာတွေကဘယ်လိုလဲစားပြီးခေါ်ကြတာလဲဆိုတာကိုသိကြရလား Bluetooth private server တွေကိုအလကားလိုချင်ကြရမလားတည့်ရပင်းက private server လို့လိုချင်တော့လူအများစုကဘာလုပ်ကြတယ်လဲသိလား Telegram တို့ Discord တို့ကိုတွားပြီးကမှာအဲ့ဒါတွေကတော့ပြောစရာလုံးမထင်ပါဘူးဒီလိုနဲ့ Roblox link အတူလေးကို private server လို့ထင်ပြီးဝင်သွားပါတယ်ပြီးတော့ user name တွေ password တွေ code တွေဖြည့်တယ်ပြီးတော့အကောက်ပါသွားတယ်အဲ့ဒီ link အတူတွေတဲ့ကိုကျွန်တော်ရဲ့ Roblox သူတို့ဘယ်လိုဟတ်တာလဲဆိုတာကိုပြပေးပါမယ်အရှိကပြောခဲ့တဲ့ private server တွေကို Roblox Plus ရှိအောင်နဲ့တင် Roblox နဲ့ဝယ်စရာမလိုပဲ private server တွေကိုအကန့်အသတ်မရှိထောင်ဆိုးလို့ရနေပါပြီ Roblox Plus ကို24,500ရှိရကိုလည်းနဲ့အားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Telegram channel ကနေတဆင့်အားပေးလို့ရပါတယ် Roblox တွေကိုအားပေးခြင်းနဲ့ Blockfoot အကောင့်တွေနဲ့ Grow and Garden item တွေကိုအားပေးခြင်းနဲ့ဆိုရင်တော့Blue Heaven Market မှာဈေးနှုန်းချို့ချို့တတာနဲ့လာရောက်အားပေးလို့ရပါတယ် Telegram channel လေးရဲ့ link ကို comment section မှာပေးထောက်ပေးထားပါတယ်ကဲကျွန်တော်တို့အခုဟက်ကာတွေလောက်ထားတဲ့ link အတူတွေကိုရောက်သွားပြီဆိုတော့သူတို့ပြထားတဲ့အတိုင်း Blockfoot private server ပါဗျာအဲ့ဒီတဲကိုကျွန်တော်ကဝင်မယ်ဆိုအဲ့အလေးကိုနှိမ့်လိုက်တယ်ဗျာပြီးတော့ကြတော့ဒီမှာကျွန်တော်ကို log in ဝင်ခိုင်းအဲ့ဒီမှာကျွန်တော်ရဲ့ user name နဲ့ password ကိုရိုက်ထည့်ပေးလိုက်ပါလေနာမည်ကတော့မဲမဲလေးပါကျွန်တော်တို့အဲ့လိုဝင်တာအောင်မှပြန်ထွက်သွားတယ်အဲ့ပြန်ထွက်သွားရဆိုတော့ကြတော့အဲ့ဒီ link အတူတွေကနေဝင်လို့မရဘူးကျွန်တော်ရဲ့ Roblox အကောင့်ကိုတစ်ချက်ပြန်ပြီးရမှာတွားပြီးစစ်ကြည့်လိုက်မယ်ကျွန်တော်ရဲ့ Roblox အကောင့်ကဘာမှဟက်ခံရတယ်လို့ဘယ်ထင်ရပါမလို့
ဘာလို့လဲဆိုကြတော့ကျွန်တော်တို့ကဒီတိုင်းပဲ username နဲ့ password ကိုပဲထည့်ခဲ့ရဗျာသူတို့ဘက်ကနေကြည့်မယ်ဆိုရင်သူတို့ကကျွန်တော်တို့ရဲ့ Roblox account တွေကိုဝင်ပြီးသားပါအဲ့ဒါဆိုတော့ကျွန်တော်တို့ရဲ့ Roblox account တွေကိုအချိန်မရွေးဝင်ပြီး password တွေပါချိန်ပြီးယူသွားလို့ရပါတယ်ကဲဒီတစ်ခါတော့ကျွန်တော်ကတော့ two step verification email နဲ့လုပ်ပြပါမယ်ကျွန်တော်အရင်အတိုင်းပဲဒီမှာ username နဲ့ password ကိုထည့်လိုက်မယ်နာမည်လေးပေါ့ကျွန်တော်ထည့်လိုက်တော့ကြတော့ဒီမှာသူ log in ဝင်တဲ့ code 6လုံးတောင်းတယ်အဲ့ဒါဆိုကြကျွန်တော်ကအဲ့ဒီတဲကိုထည့်ပေးလိုက်တယ်ပေါ့ကျွန်တော်အဲ့ဒီဝင်ပြီးရမှာဒီမှာကျွန်တော် code လေးတွားယူရယ်ခဏလေးစောင့်ပေးပေါ့အဲ့ကျွန်တော်ဒီမှာပေါ်လာပြီးအဲ့ဆိုအဲ့လေးနှိမ့်လိုက်တယ်ပြီးတော့ဟောဒီမှာကုတ်ကဒီမှာကုတ်ကိုကျွန်တော်ယူလိုက်တယ်ယူပြီးတော့ကျွန်တော်အဲ့ဒါကိုထည့်လိုက်တယ်အားမရှိတော့ကြည့်ပြီးတော့ကျွန်တော် verify ကိုနှိမ့်လိုက်တယ်ကဲကျွန်တော်တို့ကဒီထဲမှာအဲ့လိုပေါ်လာလိမ့်မယ်ကြာအဲ့လိုနောက်တစ်ခေါက်ပြန်ပြေးရတယ်ဆိုရင်တော့သူတို့ကကျွန်တော်တို့ရဲ့ Roblox account ထဲဝင်ပြီးပြီဒါပေမဲ့သူတို့ကကျွန်တော်တို့ရဲ့ account ထဲမှာ two step verification ကိုသူတို့ဟာပြန်ပြောင်းဖို့နောက်တစ်ခါထပ်ပြီးရမှာလောက်ခိုင်းပါလိမ့်မယ်အဲ့ဒါဆိုကြကျွန်တော်ကဒီမှာ email ထဲဝင်ပြီးရမှာသွားပြီးရမှာကုတ်လေးပြန်ဖြည့်ပေးလိုက်ပါမယ်ကျွန်တော်အဲ့ဒါကိုဖြည့်လိုက်တယ်ဒါပေမဲ့ကျွန်တော်အဲ့ဒီ account ထဲကိုရောက်မသွားဘဲနဲ့ Roblox ရဲ့ website တွေကိုရောက်သွားတယ်ဒါပေမဲ့အဲ့ထဲမှာကြတော့တခုမှဝင်မရတော့ကြတော့ကျွန်တော်ရဲ့ Roblox account တွေကိုပြန်ပြီးရမှာသွားကြည့်လိုက်မယ်ကျွန်တော်ရဲ့ account ကဒီမှာ log out ထွက်သွားပြီပေါ့ကျွန်တော် password ထည့်ခိုင်းတော့ကြတော့ကျွန်တော် password လေးထည့်လိုက်မယ် block through ထဲမှာ level max ဖို့အတွက်အခုချိန်ထိအကြာကြီးဖတ်နေရတော့မှာပဲitem တွေကိုလည်းအချိန်ကြီးအများကြီးနဲ့ပြီးဆက်နေရတော့မှာကဲအဲ့ဒါတွေကိုကြော်လွှားနိုင်ဖို့အတွက်ကျွန်တော်စီမှာဆိုရင်တော့ screen နဲ့ software ကမှာ brother တို့ level 5ကျင်တာပဲဖြစ်ဖြစ် item လေးတွေယူကျင်တာပဲဖြစ်ဖြစ်အချိန်မကုန်အပင်ပန်းမခံချင်တဲ့လူတွေအတွက်ဒီ Telegram channel လေးမှာ Roblox ကို screen နဲ့ Sony ကိုတည်တည်ချာချာတင်ပေးထားပါတယ်ဒီ Telegram channel လေးရဲ့ link ကို comment section မှာပြင်ထောက်ပေးထားပါတယ်ကဲကျွန်တော်တို့ Roblox account တွေကိုဝင်ရသွားပြီဆိုတော့ပြီးတော့ two step verification ရဲ့နေရာကိုပြန်ရောက်သွားတယ်ဒီနေရာမှာကျွန်တော်ရဲ့ email မဟုတ်ဘဲနဲ့ hacker ရဲ့ authenticator code ကိုတောင်းတယ်ဗျာဆိုတော့ကျွန်တော်ရဲ့ account ပါသွားပြီပေါ့ကျွန်တော်ရဲ့ Roblox account ကပါသွားပြီဆိုတော့ပြန်ယူလို့ရသေးရဲ့မလားအဖြေကတော့မသိကြပါဘူး Roblox ကိုအဖြေရတင်ရမှာပါအဲ့အဖြေရတင်တာလည်းရက်တွေလာရေးစောင့်အောင်ဒီလိုမျိုး Roblox နဲ့ပတ်သက်တဲ့ဘူဒရရတဲ့ဗီဒီယိုတွေကိုစက်ကြည့်နေဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ခဲ့ပေးကြပါဦးကျွန်တော်တို့ဒီလိုမျိုးဗီဒီယိုတွေကိုဆက်လုပ်နိုင်ဖို့အတွက် comment section ထဲက channel လေးတွေကိုလည်း join